Well, good evening, Myanmar. It's great to be with you today. မြန်မာပြည်မှာရှိတဲ့သူတွေအားလုံးကောင်းသောညပါနော် It's good to be with the people of Florida also. Florida မှာရှိတဲ့လူတွေနဲ့လည်းဆုံရတယ်ကဲဝမ်းသာပါတယ် Well, we're going to continue with our study of the end times, the last days. နောက်ဆုံးသောကာလအကြောင်းနဲ့ပတ်သက်ပြီးမှအတူတူကပြန်လည်ပြီးမှဆက်ပြီးတော့လေ့လာရအောင် And we are in chapter 6. ဗျာဒိတ်ကျမ်းအခန်းကြီး6ထဲမှာရောက်နေပြီဖြစ်တယ်ပေါ့နော် All right. Now, back behind me, I have drawn out like a timeline. And it's really not. အချိန်နဲ့ပတ်သက်တဲ့ဇယားကွက်လေးတစ်ခုကိုကျွန်တော်ဆွဲထားတယ်ပေါ့နော် It's not really a timeline as far as hour, day, year, but it's the events that's happening. ဆိုတော့ဒီဟာကလူတွေတုံးတဲ့အချိန်နဲ့ရေးထားတဲ့ဟာမဟုတ်ဘူးဖျားရဲ့အချိန်နဲ့ဖြစ်ပျက်လာမယ့်အကြောင်းအရာတွေကိုဆွဲထားတဲ့ဟာဖြစ်တယ် Okay. So here in this corner, I have seal number 1, 2, 3, and 4. We talked a lot about that, and then we talked about the 5th seal, which was the souls that were under the altar. Go ahead. ဆိုတော့ဒီမှာ1နဲ့3လေးလို့ရေးထားတဲ့ဒီဟာကဘာလဲဆိုတော့ပထမတစ်စိတ်ဒုတိယတစ်စိတ်တတိယတစ်စိတ်စတုတ္ထတစ်စိတ်ဆိုမှတစ်စိတ်တွေဖွင့်တဲ့ဟာကိုပြောထားတာဖြစ်တယ်နောက်တဲ့9ခုမြောက်တစ်စိတ်မှာကြတော့တဲ့ပလင်ရဲ့အောက်မှာဝိညာဉ်တွေကိုငါမြင်တယ်ဆိုတဲ့တတိယပြင်စမမြောက်တစ်စိတ်ကိုဖွင့်လိုက်တဲ့အခါမှာတွေ့ရတဲ့အကြောင်းအရာကိုရေးထားတာဖြစ်တယ်ဒီ fifth seal ဆိုတဲ့ဟာက I don't want you to forget about the 5th seal. It's very important that you capture what the 5th seal is all about. ဆိုတော့ဒီ9ချိန်မြောက်ပြင်စမမြောက်ဒီတစ်စိတ်ကဘယ်လောက်ထိအရေးကြီးတယ်လဲဆိုတဲ့အရာတွေကိုတော့သတိရစေချင်တယ် The 5th seal shows people that have started to be killed during the rise of the antichrist. ဆိုတော့ဒီပြင်စမမြောက်တစ်စိတ်ကိုဖွင့်လိုက်တဲ့အခါမှာနော်ဒီကဘာမြေပေါ်မှာလူသားတွေပေါ်မှာဘယ်လိုအကျိုးသက်ရောက်မှုတွေတက်ရောက်ရရှိခံစားမလဲလူတွေဘယ်လောက်ထိအသက်ပြတ်ခံရမလဲဆိုတဲ့အကြောင်းအရာတွေကိုမြင်တွေ့ရမှာဖြစ်တယ်ဒါဗျာဒိတ်ကျမ်းခန်းကြီး6ထဲမှာပါတဲ့အခါနော် And these souls ask a question of the Lord. They say, when are you going to avenge our blood? ဆိုတော့အဲ့ဒီပြင်စမမြောက်တစ်စိတ်ဖွင့်လိုက်တဲ့အခါမှာပလင်ရဲ့အောက်မှာရှိတဲ့ဝိညာဉ်တွေကိုငါမြင်တယ်လို့ပြောတယ်လေအဲ့ဒီဝိညာဉ်တွေကကိုတော့ကျွန်တော်တို့ကိုသူတို့ကတပ်ဖြတ်ခဲ့တဲ့အသွေးအတွက်ဘယ်အချိန်မှကိုတော့ဂလက်စားချေမလဲလို့မေးနေကြတာဖြစ်တယ် They were given a white robe and they were told to wait until the number of their fellow servants had to die as well. ဆိုတော့ဘုရားသခင်ကတင်တို့ကဲ့သို့နော်အသက်ခံရအောင်မဲ့သူတွေအရေးအတွက်အားဖြင့်မပြည့်မီသေးတဲ့အတွက်ကြောင့်တင်တို့စောင့်ရအောင်မယ်ခဏတော့စောင့်ပါအောင်လို့ဘုရားကသူတို့ပြန်ပြောတယ် Okay, so the 5th seal is saying that there is a number that God has placed of how many people have to give their lives in order for him to start to avenge the blood of the martyrs. ဆိုတော့အဲ့ဒီပလင်အောက်မှာရှိနေတဲ့ဝိညာဉ်တွေနော်အသက်ခံရတဲ့ဝိညာဉ်တွေသူတို့ရဲ့အသွေးအတွက်ဘယ်လောက်ထိဂလက်စားချေမဲ့အချိန်ပေါ့နော်ဘုရားသခင်အမျက်တော်ရှာမဲ့အချိန်မရောက်ခင်အသေးခံရအောင်မဲ့လူတွေကအရေးအတွက်အဖြစ်ဘယ်လောက်တော့များအောင်မလဲဆိုတဲ့ຢာနဲ့တွေ့ရတယ်ပေါ့နော် That number has got to be reached before God will intervene and revenge their blood. ဆိုတော့ဘုရားသခင်ကသူ့ရဲ့အမျက်တော်မသွန်းလောင်းခင်မှာတနည်းအားဖြင့်ပြောမှဆိုဂလက်စားချေခြင်းမပြုတ်ခင်မှာအဲ့ဒီအရေးအတွက်ကပြည့်ကိုပြည့်ရမှာဖြစ်တယ် All right, so the 5th seal starts it's like the window is opened and we can start now to see that there's going to be a tribulation come upon God's people in a very strong, horrible degree.
ဆိုတော့ပြင်စမမြောက်တစိတ်ကိုဖွင့်လိုက်တဲ့အခါမှာတကားဖွင့်လိုက်တယ်လို့မျိုးပဲပေါ့နော်ဒီကျေးဇူးတော်နဲ့ဘေးဒဏ်ကြီးကာလဆိုတဲ့ဒီအချိန်မှာလူတွေမြောက်များစွာတည်ကြအောင်မှာဖြစ်တယ် Now, from the fifth seal to the sixth seal, there's a lot of activity going on here. ဆိုတော့ဒီပြင်စမမြောက်တစိတ်ဖွင့်ခြင်းနဲ့စတုထမြောက်ပြောမလဲစထမမြောက်တစိတ်ဖွင့်ခြင်းဒီနှစ်ခုရဲ့ဂျာကာလမှာမြောက်များစွာသောအဖြစ်ပြက်တွေဖြစ်ပြလာမှာဖြစ်တယ် The sixth seal is the announcement by a sign and wonder that the day of the Lord has come. ဆိုတော့စထမမြောက်တနည်းအားဖြင့်ပြောမယ်ဆို6ခုမြောက်တဲ့တစိတ်ကိုဖွင့်လိုက်တဲ့အခါမှာဘုရားသခင်နေ့ရဲ့ကာလရောက်ပြီဆိုတဲ့နမိတ်လက္ခဏာနေတွေလတွေခြေတွေကဘလို့နမိတ်လက္ခဏာပြမလဲဆိုတဲ့အရာကိုတွေ့ရမှာဖြစ်တယ် We looked at this last week from verse 12 down to 17 is talking about this sixth seal. ဆိုတော့ဗျာဒိတ်ကျမ်းအခန်းကြီး6အငယ်7ကနေ18ထိကအဲ့ဒီစထမမြောက်သောတစိတ်ရဲ့အကြောင်းကိုပြောနေတာဖြစ်တယ် Okay, the sun, the moon, อืม the stars, and an earthquake. လာရဲ့မဟုတ်ပါဘူးလာရဲ့နေရဲ့ကျယ်ရီရဲ့ပြီးရင်ငလင်လှုပ်တဲ့အရာတွေလဲကဲကိုကြည်ကြည်မမဖြစ်မယ် Now this happens to the earth, to the heavens in such a degree that this can only happen one time because the devastation is incredible amount of devastation. ဆိုတော့ဒီနေကမိုက်လိမ့်မယ်လို့လကအသွေးကဲ့သို့ဖြစ်လိမ့်မယ်လို့ဂျယ်တွေကတည့်ရွက်ကျွေသလိုကျွေကြလိမ့်မယ်လို့နော်ငမြင်ငလင်လှုပ်မယ်ဆိုတဲ့ဒီအရာတွေကတတ်မှာတခါပဲဖြစ်ပြမယ်နမိတ်လက္ခဏာဖြစ်တယ် And I showed you in the book of Matthew 24 verse 29 there's a cross reference showing that this sign is taking place. ဆိုတော့ဒီနမိတ်လက္ခဏာဖြစ်ကိုဖြစ်လာမယ်လို့သခင်ယေရှုကိုယ်တိုင်ကလည်းပြောခဲ့တယ်ဒီမာသဲအခန်းကြီး24အငယ်29မှာပြောခဲ့တယ်မာသဲ24 29မှာနော် Okay, this, all the sun being affected, the moon being affected, the stars being affected, the great earthquake is an announcement. It's an announcement that Jesus is coming. ဆိုတော့ဒီကျယ်တွေလတွေနေတွေငလင်လှုပ်တဲ့အရာအားလုံးကတကယ်တော့ဒီနမိတ်လက္ခဏာတွေကကြီးညာနေတာဖြစ်တယ်ယေရှုခရစ်တော်လာတော့မယ်နော်ဆိုတဲ့အရာကိုကြီးညာနေတာဖြစ်တယ် This sixth seal is an announcement that the time of the beast, the time of the antichrist has now come to an end. 6ခုမြောက်သောဒီစထမမြောက်သောတစိတ်ကဘာကိုကြီးညာနေတာလဲဆိုရင် antichrist ဆိုတဲ့ပုဂ္ဂိုလ်ရဲ့အချိန်ကအဆုံးသတ်တော့မယ်ဆိုတဲ့အချိန်ကိုဆိုလိုနေတာဖြစ်တယ် Things take a total change from the point of the sixth seal onward. ဆိုတော့ဒီအရာကပေါ့နော်ဒီစထမမြောက်သောတစိတ်ရဲ့အကျိုးသက်ရောက်မှုဖြစ်ပါတယ်ပေါ့ Because when Jesus comes back here, he comes back in the clouds, and he comes back and he sends his angels out, and he harvests the church of the saints. This is a time of rapture. This is a time that the church is caught up with him to be with him in the clouds. ဆိုတော့ခရစ်တော်နဲ့အတူလက်ဝါခရစ်တော်နဲ့အတူခြီဆောင်ခြင်းခံရမယ့်အချိန်ကောင်းကင်တမန်တွေရဲ့အချမ်းရံနဲ့ဆင်းလာမယ့်အချိန်ဖြစ်တယ် This rapture has to take place to remove God's people from the planet Earth before the wrath of God starts to be implemented or poured out. ဆိုတော့ဖခင်ရဲ့အမျက်တော်ကကဘာမြေကြီးပေါ်မှာမတွန်းလောင်းခင်မှာသူ့ကိုယုံကြည်တဲ့ဖခင်ကိုသစ္စာရှိတဲ့သူတွေကခြီဆောင်ခြင်းကိုခံရမှာဖြစ်တယ် God will not violate his word. He will not violate his promise. He says to us in the three references, and maybe there's more, but at least three that I know of, that we will not suffer the wrath of God.
ဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ထဲမှာကျမ်းပိုက်၃ပိုက်ဒါမှအဲ့ထက်များတဲ့ကျမ်းပိုက်တွေကဘယ်လိုပြောထားလဲဆိုရင်ဖခင်ရဲ့အမျက်တော်ကိုဒီကဘာမြေကြီးပေါ်မှာတွန်းလောင်းတဲ့အခါကျရင်သူ့ကိုယုံကြည်တဲ့သူတွေသစ္စာရှိတဲ့သူတွေကဒီအရာကိုခံစားရမှာမဟုတ်ဘူးဆိုတဲ့ဂတိကိုဖခင်ကပေးထားတယ် But we will suffer the wrath of the antichrist. ဒါပေမဲ့ antichrist ရဲ့ညှဉ်းပန်းနှိပ်စက်မှုကိုတော့ကျွန်တော်တို့ခံစားရမှာဖြစ်တယ် Now, before we get to this, I want to center in on this great tribulation time of the rise of the antichrist. ဒီနေရာမှာ great tribulation ဆိုတာကကဲကိုကြီးမားလွန်းလာတဲ့ဒုက္ခဆင်းရဲခြင်းဆိုတဲ့ antichrist ရေလေလေနော်ညှဉ်းပန်းနှိပ်စက်တဲ့ခေတ်ကိုဆိုလိုတာဖြစ်တယ်အဲ့ဒီဟာကိုအဓိကထားမှာဒီညနည်းနည်းပြောမှာဖြစ်တယ် This time is governed by the rise and the manifestation of the person of the antichrist. So ဒါက antichrist ရဲ့ပေါ်လာတဲ့အရာဖြစ်တယ်မာယွင်သောပုဂ္ဂိုလ်ဖြစ်တယ် Right now we have a spirit of antichrist that is released upon the earth, but during this time it's going to be resident in a person. ဆိုတော့အခုချိန်တော့မှ antichrist ဆိုတာဝိညာဉ်သဘောနဲ့ကဘာကြီးကိုပြန့်နေပြီတဲ့ဒါပေမဲ့အဲ့ဒီ great tribulation ဆိုတဲ့အဲ့ဒီကြီးမားသောဒုက္ခဆင်းရဲခြင်းအချိန်ရောက်လာရင်အဲ့ဒီဝိညာဉ်သဘောကနေခန္ဓာသဘောအနေနဲ့သူကရှင်သန်လာလိမ့်မယ် So we haven't talked about this, correct? We haven't talked about this too much. ဒီအကြောင်းအရာတော့ကျွန်တော်တို့အတူတူကမလေ့လာခဲ့သေးဘူးလေနော် All right, we're not going to lose where we're at here in Revelation chapter 6, but we are going to move forward so that we can get an idea of what's happening during this time. ရောလာနေမှာကန်နေပါဆိုတော့ကျွန်တော်တို့ကဓာတ်ကျန်ခန်းကြီး6မှာပါတဲ့အကြောင်းအရာကိုကျွန်တော်တို့ကမလုပ်ရမှာလဲဆိုရင်ဥတီချက်မပြောက်ဖို့လိုတယ်ပြီးတော့ဒီ great tribulation ဆိုတဲ့ကြီးမားသောဒုက္ခဆင်းရဲခြင်းဂျာကာလထဲမှာဘာတွေဖြစ်ပျက်ခဲ့တယ်လဲဘာတွေဖြစ်ပျက်လာအောင်မလဲဆိုတဲ့အရာကိုအတူတူကကြည့်ကြရအောင် Okay. Let's go to chapter 13 of the book of Revelation. ဓာတ်ကျန်ခန်းကြီး73မှာရှိတယ် Now, please remember, we're talking about prophetic imagery. ဆိုတော့ပုံဆောင်ချက်ယူပါယုံပေါ့နော်ခင်ဗျားရဲ့ပုံဆောင်ချက်အားဖြင့်ယူပါယုံဆိုတဲ့ဟာကိုကျွန်တော်တို့မမေ့ပါနဲ့ Satan is called the dragon. The antichrist is called the beast. စာတန်ကိုကြတော့ရှေးနဂါလို့ခေါ်ကြတယ်ဒါပေမဲ့ antichrist ကိုကြတော့သားရဲလို့ခေါ်ကြတယ် beast Okay, verse 1. And the dragon stood on the sand of the seashore. ဆိုတော့ဒီနေရာမှာသားရဲတကောင်ကတဲ့ပင်လယ်နား၌တဲပေါ်မှာငါရက်၍သားရဲတကောင်ဒီခေါင်းခုနှလုံးဂျိုဆယ်ချောင်းနဲ့တကွာဆိုမှတွေ့ရတယ် Did you read all of verse 1? not yet Go ahead and read all of verse 1. okay ဆိုတော့ပင်လယ်နား၌တဲပေါ်မှာငါရက်၍သားရဲတကောင်ဒီခေါင်းခုနှလုံးဂျိုဆယ်ချောင်းနဲ့တကွာဂျိုပေါ်၌တရဖူတဲဆူကိုစောင်းလျက်ခေါင်းပေါ်၌လည်းဘုရားသခင်အတရေကိုရှုတ်ချသောနာမရှိလျက်ပင်လယ်ထဲကတပ်တီကိုငါမြင်၏တဲ့ This beast is the same beast that Daniel saw in his vision. ဆိုတော့အခုဒီမှာဖော်ပြဗရိတ်ကျမ်းထဲမှာဖော်ပြတဲ့သားရဲဆိုတာကဟိုးဒံယေလခေတ်မှာဒံယေလကိုဘုရားကဖော်ပြတဲ့သားရဲနဲ့အတူတူပဲနော်ခေတ်တွေကြားနေတာအတူတူပဲ The thing I want you to see is it has 10 horns. 10 horns. ဆိုတော့ဒံယေလပြောခဲ့တဲ့ဂျိုဆယ်ချောင်းပြောတယ်မဟုတ်လားအခုဒီမှာလည်းကြည့်လေယောဟန်ကိုဖော်ပြတဲ့ဟာဂျိုဆယ်ချောင်းဆိုမှတွေ့ရတယ် Okay. And it has 7 heads. Now, Iပြီး don't ပြောလဲ know. ဆိုတော့
ခေါင်း I ခု don't နှလုံး know. နဲ့ Mhm. yes I don't know what the 7 heads represent because that is a little different from what Daniel saw, but the 10 horns is the same. ဆိုတော့ဒီနေရာမှာဒန်ယေလကတော့ခေါင်းခုနှလုံးကိုတော့သူမမြင်ခဲ့ဘူးဒါပေမဲ့ဒီဟာဘာဆိုလိုလဲဆိုတာကိုကျွန်တော်လည်းမသိဘူးဒါပေမဲ့ဒန်ယေလကိုဖော်ပြတဲ့အထဲမှာဂျိုဆယ်ချောင်းဆိုတဲ့ဟာကတော့ဒီမှာလာတူနေတယ်ပေါ့နော် It says that the 10 horns are 10 diadems, which means 10 kings or 10 kingdoms. ဆိုတော့ဒီဂျိုဆယ်ချောင်းကအရင်တစ်ခါပြောခဲ့တယ်လို့မျိုးပဲဘယင်10ပါးနိုင်ငံ10ခုကိုဆိုလိုတာဖြစ်တယ် Now remember what happened in Daniel's vision. Out of the 10, a little horn comes up and he disposes 3 of them. One little horn. ဆိုတော့အဲ့ဒီဂျိုဆယ်ချောင်းမှာတဲ့ဂျိုတေးလေးပေါက်စနာလေးတစ်ခုထွက်လာတယ်ပေါ့နော်အဲ့ဒီဂျိုပေါက်စနာလေးကနောက်တဲ့ဂျို3ခုကိုသူကအနိုင်ယူတယ်ဆိုတော့တွေ့ရ All right, now let's look at verse 2. That little horn, by the way, is the appearance of the antichrist that disposes of 3 kings to take possession of his kingdom. ဆိုတော့အဲ့ဒီဂျိုတေးလေးကဘာကိုဆိုလိုတာလဲဆိုရင် antichrist ကိုဆိုလိုတာဖြစ်တယ်အဲ့ဒီ antichrist ကသူကဖျားကဲ့သို့သူ့ကိုသူချီးမြှောက်မယ်သူကအုပ်ချုပ်သူအနေနဲ့သူ့ကိုသူခံယူမဲ့အကြောင်းအရာဖြစ်တယ် Now, verse 2 is very important that we see this. And the beast which I saw was. ရေးကြီးတယ်နော် Go ahead and read verse 2, Ali. yes ဆိုတော့ငယ်နစ်ကိုဖတ်ပြမယ်တေချာနားထောင်ကြည့်အောင်နော်ထို့သောငါမြင်သောတာရဲသည်ကျက်တဲ့နဲ့သူ၏ခြေသည်ဝန်ခြေကဲ့သို့ဖြစ်၏သူ၏နှုတ်သည်လည်းရှင်သိမ့်နှုတ်ကဲ့သို့ဖြစ်၏နဂါးသည်မိမိတကိုယ်နှင့်မိမိပလင်ကို၎င်းကြီးစွာသောအာနာဆက်ကို၎င်းတာရဲ၌အပ်ပေး၏တဲ့တာရဲကိုအပ်ပေးတဲ့သူကနဂါးဆိုတာစာတန်ကိုပြောတာတာရဲဆိုတာက antichrist ကိုပြောတာဖြစ်တယ် yes Now, what I want you to center in on here is that Satan himself gives authority, power, and his throne to the beast, to the antichrist. ဟုတ်တယ်ဒီနေရာမှာပြောလို့ဆိုနဂါးသည်တဲ့မိမိတကိုးမိမိပလင်ကြီးစွာသောအာနာဆက်တို့ကို၎င်းတဲ့ဘယ်သူအပ်ပေးတယ်ဆိုရင်တာရဲကိုအပ်ပေးတယ်စာတန်ကိုယ်တိုင်က antichrist ကိုအပ်ပေးတာဖြစ်တယ် This is the first time in the history of mankind that Satan has shared his power, authority, and throne with anybody. ဆိုတော့ဒါကပထမဦးဆုံးသောစာတန်ရဲ့တကိုးသူကိုယ်တိုင်ကတပါးသူတယောက်ယောက်ကိုဝေမျှပေးခြင်းဖြစ်တယ်အဲ့ဒီ The evil that will be around this man will be satanic in its essence. ဆိုတော့ဒီမကောင်းမှုကတော့ antichrist ရဲ့ဘေးပတ်လည်းမအမြဲတမ်းဝန်းရံနေပြီးမှစာတန်နိုင်တဲ့တကိုးတွေစာတန်နဲ့တိုက်ဆိုင်တဲ့အရာတွေကိုပဲသူကလှုပ်ဆောင်နေတာဖြစ်တယ် Verse 3, and I saw one of his heads as if it had been slain, and his fatal wound was healed. And the whole earth was amazed and followed after the beast. ဆိုတော့အငယ်3မှာဘယ်လိုဖော်ပြလဲဆိုတားရဲ့ဤခေါင်းတစ်လုံးတည်းတဲ့တေအောင်ကွန့်မြတ်ပြီးတကဲ့သို့ဖြစ်၍တေစေသောတန်ချက်သည်ပျောက်လျက်ရှိ၏မြေကြီးသားအပေါင်းတို့သည်တားရဲနောက်သို့လိုက်၍အံ့ဩကြ၏ဆိုမှတွေ့ရတယ်နော် I remember several years ago there was a leader of Russia by the name of Gorbachev that had a mark on he had a birthmark on his head, and people, oh, that's the antichrist mark. No, it's not. လွန်ခဲ့တဲ့နှစ်တောင်ပေါ့နော်သူဘယ်လိုမျိုးတွေ့ရလဲဆိုရုရှားခေါင်းဆောင်တယောက်ပေါ့နော်သူကဒီလိုမွေးလာခဲ့တဲ့သူအမတ်ပါတယ်တဲ့အမတ်ပါတော့သူကအကြီးကဲတယောက်ဖြစ်လာတဲ့အခါမှာဒီလူအဲ့ဒီရုရှားခေါင်းဆောင်တယောက်ကိုလူတွေကမြင်တော့ဒီပြောတော့ antichrist ပဲဖြစ်မှာသူ့မှာအမတ်ကြီးပါလာတယ်ဆိုမှအဲ့လိုပြောကြတယ်တဲ့အဲ့ဒါတော့လုံးဝမဟုတ်ဘူးဖြစ်နိုင်တယ် Somehow this person gets wounded in the head, and there's a supernatural healing of this fatal. It's fatal. It's a fatal wound, but he's healed. He's brought back to life.
ဆိုတော့တချို့သောသူတွေကစုကျေးဇူးရှိပြန်တယ်ဘယ်လိုစုကျေးဇူးလဲဆိုရင်နေမကောင်းတဲ့သူတွေကိုဆုတောင်းပေးလိုက်တဲ့အခါမှာကျမ်းမာလာတယ်သေခံတဲ့လူတယောက်ကိုကဲပဲဆုတောင်းပေးလိုက်တဲ့အခါမှာနေပြန်ကောင်းသွားမှာအသက်ပြန်ရှင်လာအဲ့လိုမျိုးလူတွေရှိပြန်တယ် And because of this healing, the antichrist gets a great following because people said, "Oh, he's healed from this fatal wound." And they start to follow after him because of that healing that takes place. ဆိုတော့ကျမ်းမာခြင်းပေးတဲ့အတွက်ကြောင့်ပေါ့နော်ကျမ်းမာခြင်းပေးနိုင်တဲ့နေမကောင်းတဲ့သူကိုဆုတောင်းပေးလိုက်တယ်တကူပြလိုက်တယ်ကျမ်းမာလာတယ်နေမကောင်းတဲ့လူတယောက်တေခံတဲ့လူတယောက်တကူပြလိုက်တယ်ကျမ်းမာလာတယ်အဲ့ဒီအရာကြောင့်အဲ့ဒီလူရဲ့နောက်ကိုလူတွေကအော်ဒါတော့ဖျားဖြစ်မယ်ဒါတော့သူဖြစ်မယ်နော်ဆိုမှလိုက်ကြလိမ့်မယ် Verse 4, the people that are deceived by this false sign and wonder. No, actually it's not a false sign and wonder. It is a sign and wonder that happens, and it channels the people to start to worship the beast. ဆိုတော့အဲ့ဒီတာရဲကိုအဲ့ဒီတာရဲရဲ့လှုပ်ဆောင်မှုနမိတ်လက္ခဏာအားဖြင့်လူတွေကသူ့ရဲ့နောက်ကိုလိုက်လာပြီးမှသူ့ကိုကိုးကွယ်ရင်းနဲ့သူ့ရဲ့နောက်မှာရှိတဲ့နဂါးကိုကိုးကွယ်ခြင်းဖြစ်လာဆိုလို Look at verse 4. They worshiped the dragon. They worshiped Satan because he gave his authority to the beast, and they worshiped the beast, saying, "Who is like the beast? Who is able to wage war with him?" အငယ်လေးမှာထိုသားရဲနိုင်လေအာနာဆက်ကိုအပ်ပေးသောနဂါးကိုကိုးကွယ်ကြ၏တဲ့သားရဲကိုလည်းကိုးကွယ်၍အဘယ်သူသည်သားရဲနဲ့တူသည်နေအဘယ်သူသည်သူ့ကိုစစ်ပြိုင်နိုင်သည်နေဟုပြောဆိုကြ၏ဒီနေရာမှာနဂါးကိုကိုးကွယ်ကြတယ်တဲ့ပြီးသူ့ကိုဘယ်သူမှစစ်မနိုင်ဘူးဆိုတဲ့ပုံစံမျိုးလည်းပြောနေကြတယ်တဲ့ Supernatural manifestation always affects people, and in this sense, it affected them for wrong. So the bawalung the goriga lurigu tikai say nine. Mayus are don't you miss one. Yes. Verse 5. There was given to him a mouth speaking arrogant words and blasphemies, and authority to act for 42 months was given to him. အငယ်ငါမှာထိုသားရဲသည်လည်းတဲ့ကြီးစွာသောစကားကို၎င်းဖျားသခင်ကိုပြစ်မှားသောစကားကို၎င်းပြောတတ်သောနှုတ်နှင့်ပြည့်စုံ၍လ40နလပတ်လုံးစီရင်ရသောအခွင့်ကိုရ၏40နဲ့မှနလဆိုတော့တစ်နှစ်လား All right, remember the book of Daniel, that little horn came up. He was mouthy. He was arrogant. He spoke against God. And this is what it's saying here, that this guy is going to be mouthy. He's going to be very arrogant. So the Tayega, no, the antichrist Sakajisiki Piome, Piahu Piamame, being to Piore Yariga Lebe, Piatkin would loan at the Shuchasi Mestigari Bepina. And it says in verse 5 also, authority was given to him to act for 42 months. That's 3.5 years. Oh, Dinia Machili, Eddie Tayego, Nagas with the Saranga, the Gupidana. No, 8 years when the near becomes antichrist go do the Gupida, let's see. Satamanaga the Gupidana. Eddie the Goga, Tuma Sim Panquishide. Pechenti lesson, eh? Lazy and Nalapalon, the near Piomasi, Tony Quelon. No, Tony. The book of Daniel says that he waged war against the saints and he overcame them for a time. So the man to separate him be to online chin yame and the quicker 9 laymen. So this is the time of his rise. This is the time that he comes into power, and he reigns for 42 months or 3.5 years. So I don't quake a lama to the gag or quint two gone, low some account zone, the go a she zone, and by Bayam so to the lower Lekubima Lude go to lay pian and the lay piano, Nyampan and the Nyampan pit. And during that 3.5 years, many
many people are going to lose their lives. People, I'm talking about disciples of Jesus Christ, are going to lose their life during that time. ဆိုတော့3နှစ်ခွဲမှာအဲ့ဒီ3နှစ်ခွဲမှာများစွာသောလူတွေရဲ့အသက်တနည်းအားဖြင့်ပြောမယ်ဆိုခရစ်တော်ရဲ့တပည့်တော်ဖြစ်တဲ့ယုံကြည်သူတွေရဲ့အသက်ကိုလူတွေကရန်ရှာပြီးမှများစွာသောအသက်တွေဆုံးရှုံးကြလိမ့်မယ် This is referred to as the Great Tribulation. ဒါဘာလို့ညွှန်းညင်တာလဲဆိုရင်တကယ့်ကိုကြီးမားလွန်းသောညင်ပတ်နေဆက်ဆင်းရဲဒုက္ခကိုဆိုလိုနေတာဖြစ်တယ် Jesus says that if these days were not cut short, no one would survive. ဆိုတော့ဒီအချိန်ကာလဆိုရင်ဘယ်သူမှခံနိုင်ရရှိတဲ့ကာလမျိုးမဟုတ်ဘယ်သူမှအသက်မရှင်နိုင်ဘူးအရင်ပြင်းထန် Both Daniel and Jesus prophesied that those days will be cut short and there will be an intervention of God. ဆိုတော့ဒံယေလရောသခင်ယေရှုကိုညောင်းလို့ပြောတယ်ဘုရားသခင်ကဒီအချိန်ကာလကိုပြည့်နေပုံမှာပေါ့အဲဆိုတော့ဒံယေလရောသခင်ယေရှုရောဒီစကားကိုသူပြောခဲ့တယ်ဆိုတော့တွေ့ရတယ်နှစ်ယောက်လုံးနော် Okay, let's continue. Verse 6, he says, and he opened his mouth in blasphemies against God, to blaspheme his name and his tabernacle, that is, those who dwell in the heavens. ဆိုတော့အငယ်6မှာဘုရားသခင်ကိုပြစ်မှားသောစကားအပြင်နာမတော်နဲ့တဲတော်ကို၎င်းကောင်းကင်သားတို့ကို၎င်းပြစ်မှားခြင်းကနှုတ်ကိုဖွင့်ထား၏ Verse 7, and it was given to him to make war with the saints and to overcome them, and authority over every tribe, people, tongue, and nation was given to him. ငယ်ခုနှစ်မှာတန်ရှင်းသူတို့ကိုစစ်တိုက်၍နိုင်ရသောအခွင့်ကိုရ၏အတီးအတီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခတ်သိမ်းတို့ကိုအုပ်ဆိုးရသောအခွင့်ကိုလည်းရ၏တဲ့ We're talking about the people of God. We're talking about those who have maintained a testimony, those that are obedient to the word of God. These are the saints of which now the antichrist has power to overcome. ဆိုတော့ဒီမှာတန်ရှင်းသူလို့ပြောတဲ့အခါမှာတန်ရှင်းသူတို့ကိုပြောတဲ့အခါမှာဘုရားစကားနားထောင်တဲ့သူတွေဘုရားရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်တဲ့သူတွေကိုဆိုလိုတာဖြစ်တယ်အဲ့ဒီဘုရားသခင်ရဲ့နှုတ်ကပတ်တော်အတိုင်းတမန်တရားနဲ့အသက်ရှင်တဲ့သူကိုတော့မှစစ်တိုက်ပြီးမှနိုင်ရသောအခွင့်ကိုရမယ်တဲ့ antichrist ကဆိုတော့အဲ့ဒီလူတွေလည်းဖြစ်စည်းခံရ How many people are we talking about that's going to lose their lives during this time? ဆိုတော့ဒီအချိန်ကာလထဲမှာเนาะဒီ3နှစ်ခွဲကာလမှာလူတွေရောက်ရဲ့အသက်ကအသေးခံရမလဲအဆုံးရှုံးခံရမလဲဆိုတာကိုကျွန်တော်စဉ်းစားရမှာဖြစ် Let's go back to the book of Revelation chapter 7 and I'll show you. ဆိုတော့ဗျာဒိတ်ကျမ်းအခန်းကြီး9ကိုတစ်ခေါက်ပြန်သွားကြည့်ရအောင်လူဦးရေဘယ်လောက်လောက်လဲဆိုတဲ့ဟာလေး I'll go ahead and just read from verse 9 down to and including verse 12, please. And Taiwi, Bill, if you could follow along in English as he reads it. Yeah. So verses 9 through 12. 12. Yes. Yes. So now, ဗျာဒိတ်ကျမ်းအခန်းကြီး9အငယ်9ကနေ12ထိဖတ်ပြမယ်နော်။ထို့နောက်မှာငါကြည့်လင်အသီးအသီးဘာသာစကားကိုပြောသောလူအမျိုးနဲ့ခတ်သိမ်းတို့အထက်မှထွက်၍အဘယ်သူမျှမရေတွက်နိုင်သောလူများအပေါင်းတို့သည်ခြူသောဝတ်လုံကိုဝတ်ဆင်လျက်ဇွန်ပလွန်ခတ်ကိုကင်လျက်ပလင်တော်ရှိသိုးတငယ်ရှိမှရက်နေကြ၏သူတို့ကလည်းပလင်ပေါ်မှာထိုင်တော်မူသောငါတို့ဖျားသခင်နှင့်သိုးတငယ်သည်ကျေတင်တော်မူခြင်းချမ်းသာရှိတော်မူစေတည်းဟုကြီးသောအတန်နှင့်ကြွေးကြော်ကြ၏ပလင်တော်မှဆ၍အသက်ကြီးသူတို့နှင့်တရဝါလေးပါးပေါင်းဝန်းကျင်၌ရက်နေသောကောင်းကင်တမန်အပေါင်းတို့သည်ပလင်တော်ရှိမှပြည့်ဝ၍ဖျားသခင်ကိုကိုးကွယ်လျက်အာမင်ငါတို့ဖျားသခင်သည်ကဘာဆက်ဆက်မကောင်းကြီးမင်္ဂလာဘုံပညာနှင့်တကွကျေးဇူးတော်ချီးမွမ်းခြင်းဂုဏ်အတရေတကိုးတတိရှိတော်မူစေတည်းအာမင်ဟုပြောဆိုကြ၏တဲ့ဒီနေရာမှာမရေမတွက်နိုင်သောလူများဆိုမှတွေ့ရတယ် So in the vision that John is receiving, he sees this vast multitude that man cannot count, but God's counted them. He knows exactly how many there are. Yeah.
ဒီနေရာမှာမရေမတွက်နိုင်သောအဘယ်သူမှမရေမတွက်နိုင်သောလူများတို့ဖြူသောဝတ်လုံကိုဝတ်ဆင်တယ်လို့ပြောတယ်အဲ့ဒီအသက်ခံရတဲ့သူတွေကလူအနေနဲ့ရေတွက်လို့မရတော့များမယ်ဒါပေမဲ့ဘုရားက these people are from every nation, every tribe, people, and tongue. ဆိုတော့ဒီလူအမျိုးအနွယ်တွေကမရေမတွက်နိုင်တဲ့လူတွေကလူမျိုးတွေအမျိုးမျိုးလည်းရှိဖြစ်နိုင်တယ်ဘာစကားတွေအမျိုးမျိုးပြောတဲ့သူလည်းဖြစ်နိုင်တယ်နေရာဒေသတယောက်တနေရာမှာနေတဲ့သူတွေလည်းဖြစ်နိုင်တယ် So the death that is coming upon God's people is not limited to the Middle East. It is extending to the four corners of the world. Everyone is suffering because of the persecution. ဆိုတော့ဘုရားကသူရည်တွက်ထားတဲ့လူတွေကဒီလူမျိုးတွေဖြစ်တယ်နော်ဆိုမှတိတက်မှာဖြစ်တဲ့အရှိအနောက်တောင်မြောက်အရက်လေးမျက်နှာမှာရှိတဲ့လူတွေအားလုံးပါ So verse 13, one of the elders came up and he asked John, he said, who are these people? Can you tell me who they are? ငယ်73မှာလည်းဘယ်လိုပြောလဲဆိုအသက်ကြီးသူတယောက်ကလာပြီးမှတဲ့ရှူသောဝတ်လုံကိုဝတ်ဆင်တဲ့ဒီသူတွေကဘယ်သူတွေလဲဆိုမှမေးတယ်ဆိုမှတွေ့ရတယ် Verse 14, read 14, please. 14ဖတ်ပြမယ်နော်အဘယ်ရက်ကလာကြသည်နည်းဟုငါအာမေးမြန်းလင်ငါကသခင်ကိုတော်တိပါ၏ဟုပြန်လျှောက်၏သူကလည်းဤသူတို့သည်ကြီးစွာသောဆင်းရဲဒုက္ခအထက်ကလွတ်မြောက်၍နော်ကြီးစွာသောဆင်းရဲဒုက္ခဆို great tribulation ကိုပြောတာဖြစ်တယ်မိမိတို့ဝတ်လုံကိုတိုးတငယ်အတွင်း၌လျှော်၍ဖြူစေသောသူဖြစ်ကြတည်းတဲ့ဒီမှာ Okay, these people are now identified. ဘယ်ကနေလာကြတယ်လဲဆိုတော့တွေ့ရတယ်လေကြီးစွာသောဆင်းရဲဒုက္ခဆိုတဲ့သူ့အနောက်မှာရေးထားတဲ့ဒီစာရင်းနဲ့ဖြစ်တယ် These people are the ones that come out of the great tribulation. ဒီမှာ great tribulation မြန်မာလိုကြတော့ကြီးစွာသောဆင်းရဲဒုက္ခအဲ့ဒီအထက်ကနေထွက်လာတဲ့သူဝတ်လုံဖြူဝတ်ထားတဲ့သူတွေဖြစ်တယ် They're a special group of people. ဘုရားသခင်တီးတန့်ရွေးချယ်ထားတဲ့ထူးလူတွေဖြစ်တယ် They're like no one else that has ever lived. They have suffered the great tribulation. ဆိုတော့သူတို့ကဲ့သို့ဘူးမှမရှိခဲ့ဘူးသူတို့ကပဲတကယ်ကိုကြီးစွာသောဆင်းရဲဒုက္ခကိုခံစားခဲ့ရတဲ့သူတွေဖြစ်တယ် Look at verse 15, the very first part. It says, for this reason. ငယ်15မှာဘယ်လိုပြောလဲဆိုတော့ဟုတ်ကြောင့်ဒါကြောင့်မလို့ဆိုတဲ့စကားတွေ့ရတယ် They are before the throne of God, and they serve him day and night in his temple. And he who sits on the throne spreads his tabernacle over them. ဘုရားသခင်ပလင်တော်ရှေ့မှာနေရာကိုရ၍တဲ့ဗိမာန်တော်၌ဘုရားဝတ်ကိုနေညမပြတ်ပြုရကြ၏ပလင်ပေါ်မှာထိုင်တော်မူသောသူသည်သူတို့တွင်ကျင်းဝတ်တော်မူ၏ဆိုမှတွေ့ရတယ်နော် Verse 16 is kind of interesting. It says, and they will hunger no more. သူတို့နောက်တစ်ဖန်ရေစာကိုမငတ်မှုရကြတဲ့စာလောင်ငတ်မှုချင်းသူတို့မခံစားဘူး For me, this opens up some understanding that during this time of great tribulation, there's going to be people that are starving. So the great tribulation ဆိုတဲ့ကြီးစွာသောဆင်းရဲဒုက္ခချိန်ကာလမှာကျွန်တော်အနေနဲ့ဘာကိုကောင်းထဲမှာဖော်ပြခံရတာလဲဆိုရင်လူတွေစာလောင်ငတ်မှုတိတ်မှုနဲ့မျိုးမျိုးစာလောင်မှုတွေနဲ့အစာရည်စာခေါင်းပါမှာငတ်မှုတွေနဲ့တည်နေတဲ့သူတွေလည်းရှိမှာပဲ And then it goes on to say, and they will thirst no more. Then, therefore, that tells me that these people are thirsty. They are dying of thirst as well. ဆိုတော့ရေစာကိုမငတ်မှုရကြဆိုရေရောငတ်ပြီးမှနေတဲ့သူတွေရှိမှာတေခံတဲ့သူတွေစားစရာမရှိဘဲနဲ့ငတ်ပြီးမှတေခံနေတဲ့သူတွေလည်းရှိမှာဖြစ်တယ် Or, and it says, nor will the sun beat down on them anymore, meaning that they were without habitation, they were without houses, they were in the wilderness, receiving the elements of the world. ဆိုဒီနေ့မှာနေရောက်ချင်းအလင်းမထိရတယ်
နေရောင်ခြည်အလင်းမထိရလို့ပြောတဲ့အတွက်ကြောင့်သဲကန်တာရလို့နေရာတွေမျိုးမှာလားသူတို့မှာအိမ်မရှိဘူးအရိပ်မရှိဘူးပူပူပြင်းပြင်းနဲ့သူတို့ဘဝကိုခက်ခက်ခဲခဲနဲ့ဖြတ်တန်းခဲ့ရတယ်ဆိုတော့နားလေရတယ် It says 17, and the Lamb is in the center of the throne, will be their shepherd, and will guide them to springs of the water of life, and God will wipe away every tear from their eye. Amen. အငယ်ဆက်ကွန်မှာအကြောင်းမူကားလည်းပလင်တော်အတွင်း၌ရှိသောတိုးတငယ်သည်သူတို့ကိုလှုပ်ကြွေး၍အသက်ဆန်းရည်တွင်သို့လမ်းပြလိုက်မည်ဖျားသခင်သည်လည်းသူတို့မျက်စိ၌မျက်ရည်ရှိသည်များတို့ကိုတုတ်တော်မူမည်ဟုဆိုလေ၏တဲ့ Now, if you notice, the very next verse is chapter 8, and it starts to talk about the seventh seal. အဲ့ဒါပြီးတဲ့နောက်ပိုင်းမှာဗျာဒိတ်ကျမ်းခန်းကြီး၈ကိုရောက်လာပြီးတော့တစိတ်ခုနှစ်ခုမြောက်သောအရာကိုကျွန်တော်တို့မြင်ရမယ်ခုနှစ်ခုမြောက်သော The seventh seal is the wrath of God that starts to be poured out. ဆိုတော့တသမတစိတ်ဆိုတာကဘာကိုဖော်ပြနေတာလဲဆိုရင်ဘုရားသခင်ရဲ့အမျက်တော်ကိုဖော်ပြနေတာဖြစ်တယ် So the vision is showing this great multitude before the Lamb in heavens just prior to the breaking of the seventh seal. ဆိုတော့အထက်ကောင်းကင်မှာဖြစ်ပျက်တဲ့အရာဖွင့်လိုက်တဲ့အရာကဒီကဘာမြေကြီးပေါ်မှာတက်ရောက်မှုရှိလား The number of the martyrs has been reached, and now God is going to avenge their blood by the seventh seal. ဆိုတော့အငင်းပနှိစက်ခံပြီးမှပလင်အောက်မှာရက်နေတဲ့အဲ့ဒီတန့်ရှင်းသူတွေကောင်းစုတဲ့ကိုရောဘေချင်းကျွန်တော်တို့အပြည့်အတွက်ကျွန်တော်တို့အသွေးသွင်းခဲ့တဲ့အရာအတွက်ကိုရောဂလက်စားချေပေးမလဲပြန်တုတ်ပြန်ပေးမလဲလို့မေးခွန်းမေးတဲ့အရာကအခုတသမမြောက်တစိတ်ကိုဖွင့်တဲ့အခါမှာဖခင်ရဲ့အမျက်တော်တွန်းလောင်းခြင်းအဖြစ်သူတို့ကိုစီရင်မှာဖြစ်တယ် Okay, so now let's go back to chapter 13 and we'll continue where we're at there. ဆိုတော့အခန်းကြီး73ကိုပြန်သွားရအောင်ဗျာဒိတ်ကျမ်းအခန်းကြီး73ကိုပြန်သွားရအောင် Now, remember that the rise of the antichrist takes place 3.5 years. Many people are going to die during this time. ဆိုတော့ဒီဘေးရန်ကြီးကာလထဲမှာ antichrist ကပေါ်လာမယ်မာယွန်းနဲ့မိစ္ဆာ prophet တွေအများကြီးပေါ်လာမယ်တာရဲဆိုတဲ့ antichrist တွေပေါ်လာမယ်ပြီးရင်သူတို့အမတ်လက္ခဏာတွေပေါ်လာမယ်အဲ့ဒီဘေးရန်ကြီးကာလထဲမှာလူတွေအများကြီးတည်ရမှာဖြစ်တယ် We read verse 7 that it was given to him to wage war against the saints and to overcome them. ဆိုတော့ဒီနေရာမှာကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုရင်အငယ်ခုနှစ်မှာတန့်ရှင်းသူတို့ကိုစစ်တပ်၍နိုင်ရတော့အခွင့်ကိုလည်းရမယ်တဲ့နော်ဘုရားရဲ့လူတွေကိုလည်းသူအနိုင်ရတော့သူဖြစ်မယ် All right, Ali, would you read verse 8, please? အငယ်၈ကိုဖတ်ပြမယ်နော်ကိုမြတ်သောတိုးတငယ်၏အသက်စာဆောင်၌ကဘာဦးကပင်စည်ရင်မဝင်သောမြေကြီးသားအပေါင်းတို့သည်တာရဲကိုကိုးကွယ်ကြ၏ဆိုမှတွေ့ရတယ်နော် The whole world, with the exception of those whose name is written in the book of life, they will worship the beast, not the ones whose belongs to Christ, but everyone else is going to worship the antichrist. ဆိုတော့ကဘာဦးကလေးကနေခရစ်တော်ကိုယုံကြည်လက်ခံခြင်းမရှိတဲ့သူအားလုံးမှန်သမျှကဘာကိုကိုးကွယ်နေရတဲ့သူတွေလဲဆိုရင်တာရဲဆိုတဲ့ antichrist ကိုကိုးကွယ်နေကြတာဖြစ်သူပဲ What does it mean to worship? worship ဆိုတဲ့ကိုးကွယ်တယ်ဆိုတဲ့အဓိပ္ပာယ်ကဘာများလဲပေါ့နော်အဲ့ဒီအရာကိုစဉ်းစားကြည့်အောင် To worship is to place one at the highest priority of your life. ကိုးကွယ်တယ်ဆိုတာကကိုယ့်ရဲ့ဘဝမှာနံပါတ်1ဦးစားပေးတဲ့အရာကိုကိုးကွယ်တဲ့အရာပဲ Look at verse 9. If anyone has an ear, a spiritual ear, let him hear.
Nashi do to me diga, Jabazir and Kumano. So now the Naga Chunura Dizati now pure moment, winning now pony that shit. When you find see that Nalen and at the Boshi, Jabazi Tibazi, my peony that shit. If anyone is destined for captivity, to captivity, he will go. If anyone kills with the sword, he must be killed. Here is the perseverance and the faith of the saints. And yet the same Mabulu Popia lesson. To the bago, pansy, you dwa do the good I pansy, you watching, can me eat. Dapit that door to delay, good I dapit the yami. Yana attention to do the lay. Deacon Sia John, Young Gisia John, she is my girane. What does that mean? Here is the perseverance and the faith of the saints. What does that mean? Solo Diniama Yonchi, Tashin to do le, Deacon Sia John, Young Gisia John, she is about Bawumia Soluda labor, no? Babu Solunida labor. Well, I'll tell you. Jopiamino. It's foretold what is going to happen. And those that know their God and know what prophecy has said will stand fast. They will not be moved by this great persecution that's coming upon them. So Bello mu senior to cabello, but cheese or don't yimpan is such a chaya. Turugaro, Matomulo, Amira can candidate to the Death in this world is only a transition into another realm, into another world, the world of Christ. So the low at that time you can see at that abane to the less way. Now not the set a trap. Draw Digaba Boma Maho and now take about Kuma. Attention Yeti Boturuga, alone teach honey to the city. They overcame him by the word of their testimony. Sorodinia Mavolupio as we to do yet that they can check Sagaja and the Krega to do an day. By the blood. A tweet to Chiabi at the Tachiabi and Ayudana. And they loved not their lives unto death. They let Tidama to go at Taguman Miobene. Hayadakin to do this and Shishin at Tashija. You can overcome them by killing their body, but you cannot destroy them because they're eternal. So, can I go better? I'm to the winning or Talumia. Verse 11. Let's look at verse 11. And I saw another beast coming up out of the earth, and he had two horns like the lamb, and he spoke as a dragon. A child of Diet the Gandhi, told a journey to dog, Jonah Township, Nagake to Sagapio and Miji take a twadigu, Nami, oh, Nanedino. Another beast, another, well, he's identified later as the false prophet. Oh. So the Magat now take a child of Diet the Gong, Suraga, Bahu in Unit, that is Mayan do prophet, the Gujin Unit. He joins with the antichrist, and he becomes like the right hand man of the antichrist. So no, the child of Diet the Gonga, the Mayan do prophet to a ballet suro. Antichrist to Pubame. Pubam be the Eddie Antichrist, Nya let you on in it. Totally Agu Kayame, Mayan the prophet about it. Look at verse 12. He exercises all the authority of the first beast in his presence. Angesane Matota ye the
သူ့အရင်ဖြစ်သောပထမသားရဲ့ဤအာနာဆက်ရှိသည်များကိုသုံးဆွဲဤတေစီသောဒဏ်ချက်ပြောက်ခဲ့ပြီးသောပထမသားရဲ့ကိုမြေကြီးမှစ၍မြေကြီးသားတို့သည်ကိုးကွယ်စေခြင်းကပြု၏ဆိုမှတွေ့ရတယ်နော် All right. So the false prophet, he's the guy that he receives authority from the antichrist, and he's the guy that implements it. He's the guy that puts it into action. ဆိုတော့သူကအဲ့ဒီမာယွန်းသော prophet ကဘဒုစီကနေသူကတကိုးပြန်ရလေအာနာပြန်ရလေဆိုတော့ antichrist စီကနေပြန်ရ antichrist ကမာနစီကနေရတယ်နော်မာယွန်းသော prophet ကအဲ့ဒီ antichrist စီကနေစွမ်းတကိုးတွေပြန်ရတယ်ပြီးမှသူကဘာလုပ်လဲဆိုတော့ရေလဲလဲကိုသူကညှဉ်းပန်းနေစက်တယ် And he makes the earth and those who dwell in it to worship the first beast whose fatal wound had been healed. ဆိုတော့သူကဘာလုပ်လဲဆိုရင်မြေကြီးမှစ၍မြေကြီးသားတို့ဒီကိုးကွယ်စေခြင်းကသူကပြုတယ်နော်မြေကြီးမှစ၍မြေကြီးပေါ်မှာရှိလူအားလုံးကသူ့ကိုကိုးကွယ်ဖို့မာယွန်းသော prophet ကိုကိုးကွယ်ဖို့သူကလုပ်မှာဖြစ်တယ် So this false prophet is the power broker. He's the guy that forces people to worship the beast. သူ့ကိုကိုးကွယ်ဖို့မဟုတ်ဘူး antichrist ကိုကိုးကွယ်ဖို့သူကအလုပ်လုပ်ပေးတာဆိုတော့သူကအဲ့ဒီမာယွန်းသော prophet ကအမတမ်းမှတွန်းအားပေးမယ်ဘာအတွက်လဲဆိုရင်အဲ့ဒီသားရဲဆိုတဲ့ antichrist ကိုကိုးကွယ်ဖို့ Now look at verse 13, and he performs great signs so that even fire comes down from heaven to earth in the presence of men. ငွေ73မှာဘလို့ဖော်ပြလဲဆိုကြီးစွာသောနမိတ်လက္ခဏာတို့ကိုလည်းပြ၏တဲ့လူတို့မျက်မှောက်၌ကောင်းကင်ကမြေကြီးအပေါ်သို့မိကိုစင်းစေ၏ဆိုမှတွေ့ရတယ်နော် Now here are signs and wonders, supernatural. Okay. ဒီနေရာမှာနမိတ်လက္ခဏာတွေနော်အံ့ဖွယ်သောအရာတွေအများကြီးတွေ့ရတယ်ဒါကတော့တကယ်ကိုထူးဆန်းတဲ့တကူတွေဖြစ်တယ်တဘာဝနဲ့တကူတွေ It captures people's attention that fire can be called down from heaven, just like in the Old Testament, the prophets could pull down fire from heaven. ဆိုတော့အဓိကကောင်းကင်ကနေမြေကြီးကောင်းကင်ကနေမိကြလာအောင်သူကနမိတ်လက္ခဏာပြတယ်ဆိုမှတော့ဒါကလူတွေကသူ့ကိုအာယုံဆိုင်လာဖို့သူကလှုပ်ဆောင်တဲ့အရာပဲဖြစ်တယ်တကယ်တမ်းကျတော့ဒီလိုလှုပ်တဲ့ပုံစံကဓမ္မဟောင်းကျမ်းထဲမှာရှိတယ်လေနော် prophet တပါးကဘာလာနဲ့သူတို့အေလိယတို့သူတို့ဥစားရှင်ပြိုင်တဲ့အခါမှာနော်ကောင်းကင်ကနေမိကြပြီးမှရစ်ပူဇော်တဲ့ဟာလောင်ကျွမ်းသွားအောင်လုပ်ခဲ့တဲ့အကြောင်းရဓမ္မဟောင်းကျမ်းထဲမှာရှိတယ်လေ I have said it before, I will say it again. Not everything supernatural is of God. ဒါကြောင့်ထပ်ပြောမယ်နော်တေချာတတိထားပါတဘာဝလုံးတကိုးလို့ပြောလိုက်တိုင်းဖယားသခင်စီကနေလာတဲ့အရာကြီးပဲလို့မထင်ပါနဲ့ In the time of Pharaoh, his advisors threw down their rods and they became snakes just like Moses's. ဆိုတော့ Egypt ပြည်မှာနော်အဂတုပြည်မှာနော် Egypt နိုင်ငံမှာမောရှေကသူ့ရဲ့တောင်ဝင်းကိုပြစ်ချလိုက်တဲ့အခါမှာငွေဖြစ်သွားတယ်လို့မျိုးအဲ့ဒီ Egypt မှာရှိတဲ့သူတွေကမော်ဆီယာတွေကလည်းသူတို့တောင်ဝင်းပြစ်ချတဲ့အခါမှာငွေဖြစ်သွားတာပဲတကူကတူနေတာပဲနော် Verse 14, and he deceives all those who dwell on the earth because of the signs it was given him to perform in the presence of the beast, telling those who dwell on the earth to make an image of the beast who had the wound of the sword and has come back to life. ငွေ14မှာပထမသားရဲ့ရှိ၌ပြပိုင်သောနမိတ်လက္ခဏာတို့အပြင်မြေကြီးသားတို့ကိုလှည့်ဖြား၏ဓာနှင့်ခုတ်သောတန်ချက်ကိုခံရ၍အသက်ရှင်သေးသောသားရဲ့ဤရုပ်တုကိုလှုပ်စေခြင်းကမြေကြီးသားတို့ကိုမှားထား၏ဆိုမှတွေ့ရတယ်ရုပ်တုတွေလှုပ်ခိုင်း For me, this is extremely interesting, very, very interesting and very thought provocative. ဆိုတော့ဒီအရာကတကယ်ကိုစိတ်ဝင်စားစရာကောင်းမှတကယ်ကိုစဉ်းစားရမယ်အကြောင်းအရာဖြစ်တယ် So now we have the antichrist, we have the false prophet, but now we have this thing called the image of the beast. ဒီမှာကြည့်နော်
အဲ့ဒီဘေးရန်ကြီးကာလထဲမှာနံပါတ်1ဘာဖြစ်လာမှာလဲဆို antichrist ပေါ်လာမယ်နံပါတ်2ကအဲ့ဒီ antichrist အားကိုးရတဲ့မာယွန်းသော prophet ပေါ်လာမယ်နံပါတ်3ကဘာပေါ်လာလဲဆိုတော့ခုနဖတ်ထားတဲ့အတိုင်းအငယ်14မှာတာရဲ့ဤရုပ်တုပေါ်လာအောင်မှဖြစ်တယ်ရုပ်တု I right here to my left, I have a photostat copier, and I can make an image of any letter in this room. ဆိုတော့ကျွန်တော်ဘေးမှာရှိတဲ့ပစ္စည်းရှိတယ်ကျွန်တော်ဒီအခန်းထဲမှာရှိတဲ့ဘယ်အရာနဲ့မဆိုတူအောင်ကျွန်တော်ကလုပ်လို့ရတဲ့ပစ္စည်းရှိတယ်ကျွန်တော် It will duplicate the original image. The original, it will make a copy of it. ဆိုတော့မူရင်းရဲ့တကယ်အစ်စ်ကိုပြန်ပြီးမှပွားထားတာဖြစ်တယ်မိတ္တူကူထားတာဖြစ်တယ် What I find very interesting is that it's not the beast and it's not the false prophet that creates this image. It's the people that are following the beast and the false prophet that create this image. Look at it. Look at the verse. ဆိုတော့ဒီမှာကြည့်လိုက်တကယ်သားရဲ့အစ်စ်တကယ် antichrist အစ်စ်မဟုတ်တော့ဘူးဒီနေရာအဲ့ဒီသားရဲ့ရုပ်တုကိုသူတို့ကလှုပ်နော်ဒါနဲ့လူတွေကအဲ့ဒီအရာကိုသူတို့ကူးကွယ်နေကြမှာဖြစ်တယ် It says, telling them who dwell on the earth to make an image. မြေကြီးသားအပေါင်းတို့ကိုတဲ့အဲ့ဒီသားရဲ့ရုပ်တုကိုလှုပ်ဖို့သူတို့အမိန့်ပေးထားတယ် Well, guys, let me tell you something. I'm going to leave the subject here just for a minute. I'm going to pull some things in. ဆိုတော့ဒီနားမှာပဲကျွန်တော်အဆုံးသတ်တော့မှာဖြစ်တယ်မကြခင်မှာဒါပေမဲ့ဒီအရာကိုကျွန်တော်ကဆွဲခေါ်ထားချင်တာဖြစ်တယ်နောက်တစ်ပတ်ကျရင်ဒီအရာကိုရေးလေးပြန်သွားဖို့ပေါ့နော် This image is created by man. Right now, there's a push for this artificial intelligence. ဆိုတော့ဒီသားရဲက antichrist လောက်တာလည်းမဟုတ်ဘူးမာယွန်းသော prophet လောက်တာလည်းမဟုတ်လူတွေကလှုပ်ထားတာဖြစ်တယ်ယနေ့ခေတ်မှာလူတွေကဤပညာတွေတိုးတက်လာမြင့်မားလာတဲ့အခါမှာသူတို့အယုတ်တွေလှုပ်လာကြတယ် We are just at the beginning stages of the realization of what this is going to do. ဒါကျွန်တော်တို့ခုခေတ်ဟာဆိုရင်အစမရှိသေးတယ်နေလာမဲ့နောက်တွေမှာဆိုရင်သူတို့ကဘယ်လောက်အတိုင်းတာထိလှုပ်သွားမလဲဆိုတဲ့အရာကိုကျွန်တော်မသိနိုင်သေးဘူး Even now, in the baby stage of the artificial intelligence, it can reproduce voice and play it back as if you had a loved one. All you'd have to do is have a 20-second recording of their voice, and the artificial intelligence could duplicate it and have a communication with you using your loved one's voice. just 29 seconds That's right now. They're doing that right now. ဆိုတော့အခုဆက်ရုပ်တို့လှုပ်ထားတာပေါ့နော်ဥပမာကျွန်တော်အနေနဲ့ကျွန်တော်တိတ်ချေရတယ်ကျွန်တော်မိမအတန်ပေါ့နော်ဟိုတနည်းအားဖြင့်ပြောမယ်ဆိုရင်ဒီအိမ်ထောင်ရှင်မတည်သွားတဲ့သူတွေတို့အိမ်ထောင်ဦးစီးတည်သွားတဲ့သူတွေပေါ့နော်ကိုယ့်ရဲ့မိမအတန်ကိုအမြဲတမ်းကြားချင်တဲ့သူတွေမျိုးပေါ့နော်အဲ့တော့သူတို့ကဘယ်လိုလုပ်လဲဆို29စက္ကန့်အတွင်းမှာသူ့မိမရဲ့အတန်ကိုသူတို့ကနားထောင်ပြီးတော့အဲ့ဒီ29စက္ကန့်အတွင်းမှာအဲ့ဒီအတန်အားလုံးကိုသူကတင်ထားနိုင်တယ်အဲ့ဒီစက်ရုပ်ကဆိုတော့အဲ့ဒီတယောက်ရဲ့အတန်အတိုင်းကိုပြောနိုင်တယ်ဒီအခုလူချင်းစကားပြောသလိုပြောနိုင်တယ်အဲ့ဒီစက်ရုပ်ကအခုလူတွေတီထွင်နေတာနော်အခုလက်ရှိနေတဲ့အယုတ်စက်ရုပ်ပေါ့နော်အခုအဲ့လောက်ထိလုံနေကြတယ်လို့ပြော Yeah Right now, there are people receiving phone calls from somebody that sounds exactly like their child saying, Daddy, I've been kidnapped. I need you to send money for my rescue. တော့တချို့ဆိုဒီဖုန်းထဲကနေလေကိုယ့်ရဲ့ကလေးရဲ့အတန်ကိုသူတို့ကလှုပ်ပြီးမှဘယ်လိုလုပ်လဲဆိုရင်အဖေရေကျွန်တော်ပြန်ပြီးဆွဲခံထားရပါတယ်ကျွန်တော်လာပြန်ရွေးဖို့ပတ်စံပို့လိုက်ပါဆိုမှအဲ့လိုအတန်မျိုးအနေနဲ့လေလူတွေကလှုပ်လာကြတယ် And the father thinks that their child is being kidnapped
and he's duped into responding by sending a ransom, and all it was a voice that was created by artificial intelligence. တကယ်တော့သူ့အဖေကဟာငါသားတကယ်ပဲပြန်ပြီးဆွဲခံရပြီလို့သူထင်မှရှိတဲ့အကူရောင်းပြီးမှပတ်စံယူမှသူတွားလိုက်တဲ့အခါမှာတကယ်သူ့သားမဟုတ်သူ့သားရဲ့အတန်ကိုပဲယူထားတဲ့နီးပညာကထုတ်လုပ်ထားတဲ့အတန်ပဲဖြစ်တယ်တကယ် But what I'm saying is that all the artificial intelligence goes back to a computer system. It's a system.အဲ့ဒီအတန်တွေအားလုံးလှုပ်ဆောင်မှုအားလုံးနောက်ဆုံးဂိတ်ဆုံးကဘယ်နားမှာလဲဆိုကွန်ပျူတာထဲမှာပဲဖြစ်တယ်တဲ့အဲ့ဒီကွန်ပျူတာဟိုအခြေခံမှလူတွေအားလုံးကလှုပ်ဆောင်နေကြတာဖြစ်တယ် It is a system that duplicates the beast, the antichrist. အဲ့ဒီနီးပညာနီးစနစ်ကပဲဘာလုပ်လာမှာလဲဆိုရင် antichrist ရဲ့အတန် antichrist ရဲ့ရုပ်တုတွေကိုသူကပြန်မပွားလာမှာဖြစ်တယ် Verse 15, look at verse 15. It says, and it was given to him, or the image, to give breath. No, it was given to him, or the false prophet, to give breath to the image of the beast. နောက်တော့နော်ငယ်15မှာတာရဲ့ဤရုပ်တုဒီစကားပြောနိုင်ပြီအကြောင်းနဲ့တဲ့မိမိကိုမကိုးကွယ်သောသူရှိသမျှတို့ကိုတတ်ခြင်းကပြုနိုင်ပြီအကြောင်းရုပ်တု၌အသက်ကိုတွင်ပေးရသောအခွင့်ကိုလည်းရတယ် so that the image of the beast would even speak and cause many as do not worship the image of the beast to be killed. အဲ့ဒီတာရဲ့ရုပ်တုစကားလည်းပြောနိုင်မယ်အဲ့ဒီရုပ်တုမကိုးကွယ်တဲ့လူမှန်သမျှလည်းအသက်ခံရအောင်မှာဖြစ်တယ် All right, so this image has been given life, or it becomes activated, and this image has got a power to kill people. I mean, to have them killed if they do not worship even the image. If they don't worship the image, they are killed. ကြည့်နော်အဲ့ဒီအချိန်ကြရင်အဲ့ဒီရုပ်တုကိုမကိုးကွယ်တာနဲ့လူတွေကဘာလို့ခံရမှာလဲဆိုအသက်ခံရမှာဖြစ်တယ်မကိုးကွယ်တာနော်ရုပ်တုလေးကိုအရုပ်ကလေးကိုမကိုးကွယ်တာနဲ့ဒီမဲ့လူတွေအသက်ခံရအောင်မှာဒီကြောက်စရာကောင်းတယ် Verse 16, very important. And he talking about the image, that's who we were just talking about. The image causes all the small and the great, the rich and the poor, and the free man and the slaves to be given a mark on their right hand or on their forehead. ဝင်ရတတ်တော်သူဆင်းရဲတော်သူကျွန်ခံရတော်သူလွတ်တော်သူအကြီးအငယ်ရှိသမျှတို့သည်တဲ့လက်ရလက်၌ဖြစ်စေနဖူး၌ဖြစ်စေတစိမ့်လက်မှတ်ကိုခံခြင်းက၎င်းဆိုမှတွေ့ရတယ်နော် Now let's think about that. We're talking about an image. We're talking about a system that has duplicated the beast, a system, a computerized system. ကွန်ပျူတာနည်းစနစ်ကြီးနော်လူတွေလုတ်ထားတဲ့နည်းစနစ်ကြီးဒီကွန်ပျူတာကတားရဲရုပ်တုကိုပွားလာလိမ့်မယ် duplicate ဆိုတာကအခုကျွန်တော်တို့ဖျားเจ้าမှာဆိုရင်ဒီကွန်ပျူတာထဲကနေကျွန်တော်ဟိုအပေါ်မှာဒီလိုပြတယ်လေအဲ့ဒါကိုဒီရဟာကိုဒီမှာပြန်ပွားလိုက်တာအဲ့ဒါ duplicate လို့ခေါ်တာနော်အဲ့လိုပုံစံမျိုးလူတွေကအများကြီးလုတ်လာအောင်မှာဖြစ်တယ် Verse 17, look at verse 17. And he, talking about the image, he provides that no one will be able to buy or sell except the ones who have the mark of the beast on or the number of his name. ငယ်ဆက်ကောင်မှာထိုတစိမ့်လက်မှတ်တီးဟူသောတားရဲ့နာမဖြစ်စေနာမရဲ့အရေးအတွက်ဖြစ်စေတခုခုကိုမခံတော့သူတယောက်မျှမယောင်းမဝယ်စေခြင်းက၎င်းစီရင်၏အစိမ့်မခံသူယောင်းမ So this system, this image is causing that no one can buy or sell without having the
mark on his hand or on his forehead. ဆိုတော့သူ့ရဲ့လက်ရလက်ပေါ့နော်ဒီဖက်လက်ရလက်နဲ့နဖူးမှာဒီအမတ်အသားမလုတ်ဘူးဆိုရင်အဲ့ဒီလူကစီးပွားရေးလုပ်လို့မရဘူးပစ္စည်းတွေဝယ်လို့မရဘူးကိုယ်မှာရှိတဲ့ပစ္စည်းတွေလည်းရောင်းလို့မရဘူး Now, this is a worldwide governance of the goods of everyone. I mean, so much control to where you cannot even go to the grocery store and buy food because you do not have the mark. တကဘာလုံးနဲ့ဆိုင်တဲ့တတ်မှတ်ချက်တစ်ခုဖြစ်လာဖြစ်တယ်တကဘာလုံးနဲ့ဆိုင်တဲ့အတွက်ကြောင့်အဲ့ဒီတစ်စိမ့်မှာတင့်မှာမရှိဘူးဆိုရင်တင်လိုအပ်တဲ့ပစ္စည်းတွေကုန်စုံဆိုင်မှာသွားဝယ်လို့မရဘူးနော်တင့်မှာရှိရတယ်သူများစီမှာရောင်းလဲသူများဝယ်မှာမဟုတ် The mark of the beast. I believe, it's my personal opinion, I believe it's a digital implant that can be read by a system, a computer system. ကျွန်တော်အနေနဲ့ယုံကြည်တယ်အဲ့ဒီလောက်ထားတဲ့အဲ့ဒီတစ်စိတ်ကတော့ computer system နဲ့ပေါ့နော် computer နည်းစနစ်နဲ့ဖတ်လို့ရတဲ့အမှတ်အသားတစ်ခုခုဖြစ်မယ်လို့ကျွန်တော်ယုံကြည်တယ် And without that mark, you cannot go to any store. You cannot buy anything because you have to pass that mark through a scanner to be able to buy. ဘာလို့လဲဆိုတော့အဲ့ဒီတစ်စိတ်မရှိဘူးဆိုရင်ဈေးဝယ်လို့မရအောင်ဝယ်ပြီးဆိုရင်ဒီလိုမျိုးတိဆိုမပြရမယ်လေနော်ဆိုတော့ scan ဖတ်ရမယ်အဲ့ scan ဖတ်ဖို့မရှိဘူးဆိုရင်ဈေးဝယ်လို့မရဘူး The image is a digital reproduction of the beast. အဲ့ဒီရုပ်တုဆိုတဲ့အမှတ်အသားလေးကတားရဲရဲ့အမှတ်အသားလေးပဲဖြစ်တယ်အဲ့ဒီအရာကအဲ့ဒီအချိန်ကျအရင်ရေးပါလာလိမ့်မယ် The mark of the beast is the key to gives you access into that system. အဲ့ဒီတားရဲရဲ့တစ်စိတ်ကပဲတင်လှုပ်ဆောင်နေတဲ့နေ့စနစ်တွေအားလုံးတင်လိုအပ်တဲ့အရာအားလုံးကိုလှုပ်ဆောင်လို့ရနိုင်မယ်အတိအကတော့ချက်ဖြစ်လာလိမ့်မယ် Without that key, you cannot buy. You cannot အဲ့ဒီ sell. တစ်စိတ်မပါဘူးဆိုရင်ဘာမှလုပ်လို့မရဘူးအဲ့ဒီချိန်ကျ Well, we are out of time. We have gone over our time. Sorry about that. It's okay. Wow, what interesting. Yes, very interesting. We have a lot more to talk about. Very important that you attend next week because I do not want to leave you at this place without giving you a great warning to the saints of God. We cannot receive the mark of the beast. We cannot do that. ဆိုတော့ဒီအရာကိုအဆုံးထိကျွန်တော်သင်ပေးမှာဖြစ်တယ်နောက်တစ်ပတ်ထိလည်းဘာလို့လဲဆိုတော့ဒီတစ်စိတ်ကိုကျွန်တော်တို့ရဲ့လက်ထဲမှာနှစ်ဖူးမှာလုံးဝမခံရဘူးနော်ခံလိုက်ပြီဆိုရင်ဖျားနဲ့မဆိုင်တဲ့သူဖြစ်သွားမယ်ခံလိုက်ပြီဆိုတာနဲ့စာတန်ရဲ့နောက်လိုက်ဖြစ်သွားမှာဖြစ်တယ်ဖျားကအဲ့လိုတတ်မှတ်မှာဖြစ်တယ် Father, I bless you. I thank you for your word that has given us a insight about what these last days are going to be about. Yeah. နောက်ဆုံးသောကာလမှာဖျားဖြစ်ပြလာမယ့်အကြောင်းအရာတွေပတ်သက်ပြီးဖွင့်ပြဖော်ပြပေးတဲ့အမှုရာတွေအားလုံးတို့ကိုကျေးဇူးတင်ပါတယ် Help us to understand and help us to prepare ourselves. ကိုယ့်ရဲ့အသက်တာကိုဖျားရှင်ပြင်ဆင်တတ်ဖို့မဆပေးပါနားလေတတ်ဖို့လည်းဖွင့်ပြပေးတော်မူပါ We know we will not be alone. You will be with us at all times. ကျွန်တော်တို့ကအထီးကျန်နေတဲ့သူမဟုတ်ပါဘူးကျွန်တော်တို့နဲ့အတူကိုယ်အမြဲတမ်းရှိပါတယ်ကိုတော့ And we thank you for the forewarning of what's to come. ဟိုးဖျားရှင်လှပတဲ့ဒီမနက်ခင်းအတွက်ကိုတော့ကိုကျေးဇူးတင်ပါတယ်ဒါရညရောက်ရှိလာဖွင့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် In Jesus' name. ယေ Amen. ရှုနာမနဲ့ဆုတောင်းပါ၏အာမင် All right. So we'll get together next week and we'll continue. Bye bye. Okay. Bye-bye, Continue Ali. praying for me. Yeah, continue praying for me for the boarding house. Oh, yes. You Yeah. never gave me a figure. You never gave me a money figure. I'm sorry.
I asked you for an estimate of how much that was going to cost you. I do hesitate to mention you. It would cost a little bit a lot, I think. Yeah, because as I'm observed, the cement and the bricks now it's a little bit expensive here. Yeah, I just want to know that how much will you know will be able to I help? don't know. I don't know, Ali. It would be something I'd have to budget Yeah, in because I don't have that, you know. I see. Plus, does it have to be out of cement? Why can't you build it out of bamboo? Oh yeah, that's possible. So it will be rebuilt. Maybe I think once a year, maybe twice a year as well. I think. Yeah, Rebuilt? yeah, The because bamboo, yeah, the bamboo. the bamboo doesn't stay strong for more than that. Uh, if we look for the bamboo in December, and it will sustain for 3 years, I guess, in the winter season. So in rainy season, it that cannot sustain for a long time. Oh, okay. All right. Well, I need to have some figures. I need to have some kind of a cost estimate. Okay. Okay. So I will look forward for that from you. Okay. All right. Yes. Thank you Well, so bless you. much. You're welcome. Amen. God bless you. Bye bye. Have a good day. You too. Bye bye.